သူမရဲ့ fashion အမြင်ကိုဘလဲနေတဲ့အပေါ်ဓာတ်ပြောလာတဲ့နော်ဖောရဲ့ထောင်းအလုံးမဲမိကလာပါဘာမစ်နောင်ကနေစိုးစိုးလိုက်ပါတယ်နော်ဖောရဲ့ထားကတော့ဇလန်တွဲလေးတွေနဲ့နမယ်ရလာခဲ့တာဖြစ်ပြီးအရန်ကိုချစ်စရာကောင်းတဲ့မင်းသမီးတယောက်ဖြစ်ပါတယ်ကိုရီးယားမလေးတယောက်လိုအသားရည်မျိုးနဲ့ချောမောလှပတာကြောင့် Braithwaite ရဲ့အမြင်ကိုအပြည့်အဝဖန်ဆားထားနိုင်ပါတယ်Cute fashion ပုံစံနဲ့ချစ်စရာကောင်းတဲ့နော်ဖောရဲ့ထားကိုတော့မိန်းကလေးပြိသက်တွေကစောင့်ကြည့်ပြီးငေးကြရပါတယ်။အများအားထိမိနေတတ်တဲ့နော်ဖောရဲ့ထားဟာ Academy ပေးပွဲမှာတလွဲ fashion နဲ့တက်ရောက်လာခဲ့တာဖြစ်ပါတယ်။ချစ်စရာကောင်းတဲ့ကောင်မလေးဖြစ်တာကြောင့်ဘလို့နန်းဆန်တဲ့အလှမျိုးတွေနဲ့လှနိုင်မလဲဆိုပြီးစောင့်ကြည့်ခဲ့ကြရတဲ့အချိန်မှာသူမရဲ့ဝတ်စုံကြောင့်အားလုံးကအံ့အားသင့်သွားခဲ့ရပါတယ်။နော်ဖောရဲ့ထားကအဝါရောင်မြမဝတ်စုံလေးကိုဝတ်ဆင်ခဲ့ပါတယ်။အင်ဂျီပုံစံလေးဟာမြင်နေကြပုံစံနေမဟုတ်ပဲကွဲပြားနေကြတာဖြစ်ပါတယ်။ခရိုပုံစံဖြစ်ပေမဲ့လည်းခါနဲ့ကွက်တီမကြပဲပွနေခဲ့ပြီးဖက်ရှင်မကြသလိုဖြစ်နေခဲ့ပါတယ်။ပိမိန်ပပနဲ့နော်ဖောရဲ့ထားရဲ့အင်ဂျီနဲ့ထမိန်ဟာလိုက်ဖက်မှုမရှိပဲတလွဲပုံစံဖြစ်နေခဲ့ပါတယ်။ဒါကြောင့်မို့ဆိုရှယ်မီဒီယာပေါ်မှာဒီဇိုင်နာနဲ့ရံဖြစ်ထားတာကြောင့်ဒီဇိုင်နာမှလက်စွမ်းပြထားခင်ရတဲ့နော်ဖောဆိုပြီးဝိုင်းထိုးခဲ့ကြတာဖြစ်ပါတယ်။နော်ဖောရဲ့ထားကိုလည်းဖက်ရှင်အမြင်မရှိတဲ့မင်းသမီးဆိုပြီးဘလိန်းတဲ့သူတွေရှိလာခဲ့ပါတယ်။fashion ကိုစမ်းသစ်ခြင်းနဲ့နော်ဖောရဲ့ထားကဘသူနဲ့မှမတူပဲထွင်းထွက်နေအောင်စမ်းသစ်ခဲ့တာမလို့သူမကို fashion အမြင်မရှိဘူးလို့ပြောနေတဲ့သူတွေကိုပညာသားပပထိထိမိမိနဲ့ပြောလာခဲ့ပါတယ်။နော်ဖောကတော့နော်ဖောရဲ့ fashion လေးကိုအယံကြိုက်တယ်။ခါတဲသေးလေးကပေါ်ပေါ်သွားတာကြောင့်စမ်းသစ်မှုအတွက်လဲကျင်းနဲ့အားရတယ်ဆိုပြီးဘလင်းနေခဲ့တဲ့သူတွေကိုနော်ဖောရဲ့ထားကသူမကိုသူမယုံကြည်မှုရှိကြောင်းပြောပြခဲ့တာဖြစ်ပါတယ်။တနေ့နဲ့တနေ့မတူအောင်ချပြရတာကြိုက်တဲ့အတွက်ဒီနေ့မှလည်းအလှပဆုံးချပြခဲ့တာလို့ဆိုပါတယ်။ Braithwaite တွေကိုအမြင့်ဆန်းစေခြင်းနဲ့အတွက်အခုလိုဒီဇိုင်းမျိုးကိုခက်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 စဉ်းစားပြီးဖန်တီးခိုင်းခဲ့ပါတယ်။ Fashion ခေတ်ရဲ့စီချောင်းကနောက်ပြန်သွားနေတာဖြစ်တဲ့အတွက်ရေခေတ်တော်ဝင်နန်းဆန်မင်းသမီးတွေဝတ်ချသလိုပုံစံမျိုးကိုစားသစ်ထားခြင်းဖြစ်ပါတယ်။အဲ့ဒီခေတ်တော်ကအဝတ်စားတွေကခါဆိုလဲအပွားကိုမှလက်ရှိပုံစံနဲ့ဖြစ်ကြပေမဲ့လေနော်ဖောရဲ့ထားကသူများထက်ပေါ်သားခြင်းလို့တမုံထူးကြအောင်လက်တော်ပုံစံလေးနဲ့ချုပ်ထားခဲ့တာဖြစ်ပါတယ်။နော်ဖောရဲ့ထားကသူမရဲ့ fashion ဘိုင်းနဲ့ပတ်သက်ပြီးအများနဲ့တသက်မထဲသွားရတာမျိုးမကြိုက်တာကြောင့်အများနဲ့ပြောင်းလဲနေတတ်ပါတယ်။သဖြင့်ဆိုရင်လည်းအတူထားလိုက်မကြိုက်တော့ရင်ပြန်ဆက်လိုက်နဲ့ဘဝကိုပုံစံမျိုးစုံနဲ့ဖြတ်သန်းခြင်းသူပါ။ပရိသတ်တွေကိုလည်းသူမနဲ့ပတ်သက်ပြီးမတူညီတဲ့ fashion taste တွေကိုပေးချင်တာဖြစ်ပါတယ်။အများနဲ့ရိုးရိုးပုံစံနေနဲ့သာဖြတ်တန်းလာခဲ့တာကြာပြီဖြစ်တာကြောင့်နောက်ပိုင်းလဲစမ်းသစ်တဲ့ဒီဇိုင်းနေနဲ့ချပြတော့မှာဖြစ်ပါတယ်။အမြင့်ဆောင်တဲ့သူတွေကိုလည်းနော်ဖောရဲ့ထားကဂရုစိုက်တာမျိုးမရှိပဲဘလင်းချတာကိုလည်းအပြစ်မမြင်ဘူးလို့ဆိုပါတယ်။နော်ဖောနောက်ထပ်ပွဲတွေကိုလည်းမတူညီတဲ့ဒီဇိုင်းလေးတွေနဲ့ပရိသတ်တွေအတွက်အကောင်းဆုံးတင်ဆက်သွားမှာမို့အားပေးကြပါအောင်ဆိုပြီးပြောပြခဲ့ပါသေးတယ်။နော်ဖောရဲ့ထားကတော့အခုတလောမှာဇလန်တွဲတွေနဲ့ရုပ်ရှင်စကားကြီးတွေကိုရိုက်ကူးနေရတာဖြစ်ပါတယ်။ပရိသတ်ကြီးအနေနဲ့ရော fashion ကိုစမ်းသစ်မယ်ဆိုရဲနော်ဖောရဲ့ထားပေါ်အမြင်လေးတွေကိုပြောပြခဲ့ကြပါအောင်ရှင်အဆုံးထိနားဆင်ပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လုပ်ခဲ့ကြဖို့တောင်းဆိုလိုက်ပါရစေနေ့ရက်တိုင်းအတွက်ဘေးကင်းပျော်ရွှင်ပါစေရှင်